Alo, tali zoba. Mai de iau cușa. Araka media la ni. Ce uzu bare cam ea? Cine care o? Să nu araka media ba. Rudui, interview, season. Ce uzu doamna pe bani? Din season a, a ien, ce uzu ne ia season e te. A ne nge po bine tu cea de, pe o ia bani. Palu le zoro, să nu din pe cea de, po gua. Lungă de ule pie. Titue, ส่วนหน้าดูเนี่ยมาปาเลยรู้เลยเปียวมาဖြစ်ပါတယ်นุปัญญาเนี่ยปัดตัดပြီးတော့เพอร์ฟอร์แมนซ์ပိုင်းเนี่ยปัดตัดပြီးတော့สมูทุกแก้ตัวเดี๋ยวมาไปดูดูดูดิโอ้ติ๋นเสร็จไปนี่แหละผู้วีลอกาลูกပြောတယ်ขอรู้ยะเลยเราก็โกแซมเนี่ยทรงဖြစ်ပါတယ်ตัวทุกอย่างน่ะก็ที่อาสาสารเนี่ยปัดตัดပြီးတော့ ตบาวะจ้าๆเนี่ยอทุทะเพียงยะไคลุหมู่ตบาวะนี่ญาติพี่ดูพี่ตาอารมณ์ติอย่างตะยุบพอส่องနိုင်เนี่ยปกติอู้ဖြစ်ပါတယ်အဲ့ဒီအပြင်အခုမကြသေးခင်ကမှာကျွန်တော်တို့တွေတတိထားမိကြမယ်ဖြစ်ပါတယ်သူကပေါ်ဖော်မန့်စ်ဒီမျူစစ်ဒီတာအဆိုအနုပညာတင်ဆက်မှုအပိုင်းတွေကိုလည်းတင်ဆက်လာတာတွေ့ရပါတယ်ခင်ဗျသူကြသွားပဲအဲ့ဒီတင်ဆက်မှုတွေကလည်းကျွန်တော်တို့ဂျင်းနဲ့ ငလုံးထဲကိုထိပြီးတော့ခံစားမှုရတာမြောက်အောင်တင်ဆက်နိုင်တာကိုတွေ့ရှိရပါတယ်ခင်ဗျအဲ့ဒါကြောင့်ကျွန်တော်တို့အာရခမီဒီယာကလည်းပဲဒီကိုစမ်းမြင့်ထွန်းသူ့ဗီလော့ဂါစတိုးတော်ဟိုးအခုတကဖိတ်ကြပြီးတော့အမှန်ကတော့အထူးတလဲမိတ်ဆက်နေဖို့လိုတဲ့ပုံကမဟုတ်ပါဘူးခင်ဗျသူကဒီလိုတိုင်းတာနေနဲ့သူ့ရဲ့ဗီဒီယိုတွေကတန်းနဲ့ချီပြီးတော့ကြည့်ရှုဘူးပြီးသားတွေဖြစ်ပါတယ်ခင်ဗျဒါပ
က်တွေကိုချပြတင်ပြသွားခြင်းနဲ့ဒီလိုမျိုးဖိတ်ကြားခဲ့ရတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုစက်မြင့်ထွန်းတို့ RX မီဒီယာကဝမ်းမြောက်ဝမ်းသာနဲ့ကြိုဆိုပါတယ်ခင်ဗျာဟုတ်ကဲ့ပါအားလုံးဒီအခုလို့ကျွန်တော်ကဒီတကူတကားနဲ့အင်တာဗျူးပေးတဲ့ဒီ RX မီဒီယာကိုမီဒီယာနဲ့နေပြီးတော့ကျွန်တော်ဒီအခုဒီဗီဒီယိုကိုကြည့်ရှုနေကြတဲ့ကျွန်တော်ဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဒီတင်ပတ်ကိုရောက်နေတဲ့မြန်မာနိုင်ငံသူမြန်မာသားတွေအကုန်လုံးအားလုံးမင်္ဂလာပါလို့ကျွန်တော်ပြောချင်ပါတယ်ဒါလေးဆော့ပါဟုတ်ကဲ့ပါကိုစားမြင့်တို့ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဒီလိုစလိုက်တတ်ရအောင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါအဲဒီငယ်ဘွားအကြောင်းလေးကိုသိချင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ရဲ့ငယ်ဘွားအကြောင်းကဆိုပြီးတော့ကျွန်တော်ကဒီကျွန်တော်မှာဆိုရင်ဟိုပါဘောဒီမိသားစုကနေပြီးတော့ရှားရောက်ရှိတယ်ရှားရောက်ရှိတာမှနေပြီးတော့ဟိုပါဘောမိမ3ယောက်ကအကြီးပေါ့နော်ဒီအောက်ကနောက်3ယောက်ကဆိုရင်ယောက်ျားလေးပေါ့နော်ယောက်ျား3ယောက်ရှိတယ်မိမ3ယောက်ယောက်ျား3ယောက်ရှိတယ်အဲ့ဒီမှာကျွန်တော်ကနေပြီးအငယ်ဆုံးပေါ့နော်အဘိရောအဲ့ဒီမှာကျွန်တော်မှနေပြီးတော့အမေအဖေမှတော့တတဟိုပါကျွန်တော်ကတော့အဖေကမမြင်ဘူးလေဘူးကျွန်တော်အမေကလေးကကျွန်တော်အဖေကဆုံးသွားတာပေါ့ဒါနဲ့အဲ့ဒီမှာကျွန်တော်အမေနဲ့ပဲနေတာပေါ့နော်ကျွန်တော်ကတော့အဖေမမြင်ဘူးပေါ့နော်အဒီကုကျွန်တော်ကျွန်တော်ငငယ်လေးကတော့ကြီးကိုဆင်းရတာပေါ့အခက်ခဲတွေအများကြီးရှိတယ်ကျွန်တော်ဒီကျွန်တော်တို့အမေဆိုရင်လေဒီညပိုင်းဆိုရင်လေဒီဟိုပါပေါ့ဒီလမ်းဘေးမှာအမူးစီးချောင်းတယ်ဟိုပါပေါ့မပြိုးစီးကြော်တွေရောက်တာပေါ့အဘိရောအဲ့ဒီစကားချောင်းတွေလေးရောက်တယ်ပြီးတော့အဲ့ဒီမှာကျွန်တော်တို့အမားတို့ဆိုရင်ဒီလမ်းဘေးမှာပေါ့ညာဘက်ဆိုရင်ကိုယ်ရံတွေရောက်ကြတယ်ပေါ့။အော်ဒီခုကျွန်တော်တို့ဘွားကတော်ကြီးကိုခက်ခဲတဲ့ဘွားဘွားတစ်ခုပေါ့နော်ကျွန်တော်တို့ကဆိုရင်ငင်းကလေးကတည်းကကျွန်တော်တို့ကဟိုပါပေါ့ဒီအနုပညာဝါနာပါတာပေါ့လေ။ပြီးတော့အဲ့ဒီမှာကျွန်တော်ကဒီလိုနဲ့နေပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့အမားတွေရဲ့ငွေရှာမှုနဲ့နေပြီးတော့ကျွန်တော်ကကြောက်တက်လာတယ်။ကြောက်တက်လာတဲ့အခါကျွန်တော်တို့ကအဲ့ဒီမှာဒီဟိုပါပေါ့ဒီစေတန်းကိုကျွန်တော်အောင်းသွားတယ်ဒီစီတန်းကိုတော့ကျွန်တော်ကဒီဖန်ဆောင်ကြီးကြောင့်မအောင်တော့တာပေါ့နော်။ဟောပြီးတော့အဲ့ဒီမှာကျွန်တော်တို့အမားတို့ကနေပြီးတော့ကျွန်တော်ကိုစီတန်းအောင်တော့ဒီဟိုပါပစစ်တွေမှာနေပြီးတော့ဒီဒေတာခန့်တာပေါ့နော်။အဲ့ဒီခါကျာကိုကအမားနဲ့ဆိုရင်လေကိုကဟိုပါဥပဒေမေဂျာရတယ်။ဒါနဲ့အဲ့ဒီမှာဥပဒေမေဂျာနဲ့ကျွန်တော်ကနေပြီးတော့ဒီဟိုပါပေါ့ဒီစစ်တွေမှာနေပြီးတော့ကျွန်တော်ကဥပဒေမေဂျာနဲ့ကြောင်းတက်တယ်။ကြောင်းလေးနဲ့တက်ရတာပေါ့။အဲ့ဒီခါကျွန်တော်တို့ကလေငွေချင်းနေပေါ့ချက်တက်တာပေါ့နော်။ချက်တက်တော့အဲ့ဒီမှာကျွန်တော်ကနေပြီးတော့ဒီစစ်တွေမှာကြောင်းတက်နေတော့နေပြီးတော့ကျွန်တော်ကကွန်ပျူတာတော်ကြီးသင်ချင်တယ်။အခုကိုရီးယားကွန်ပျူတာသင်ဖို့တက်လေကျွန်တော်တို့ကငွေမရှိဘူးပေါ့နော်။ငွေမရှိတော့အဲ့ဒီမှာအဲ့ဒီမှာခက်ခဲရတဲ့တော်ရှိတယ်။အဲ့ဒီမှာကျွန်တော်ကနေပြီးတော့ဒီသပိန်စားတဲ့ခါနေပြီးတော့ကျွန်တော်ကမနက်စာစားတယ်ညာဖန့်စာကိုကျွန်တော်မစားဘူး။အာညာဖန့်စာကိုကျွန်တော်ညာဖန့်စာကိုကျွန်တော်အဲ့ဒီငွေစုတာပေါ့နော်။ငွေစုပြီးတော့အဲ့ဒီမှာဝင်လာဆိုတဲ့အဲ့ဒီဟိုပါဒီစစ်တွေမှာဒီဟိုကခုဆိုရင်ဒီဟိုကထွန်းတမ်းမှန်ဘေးကဝင်လာကွန်ပျူတာဆိုင်ထွန်းနေအဲ့ဒီမှာကျွန်တော်ကွန်ပျူတာသင်တဲ့တက်တယ်ဟုတ်ကွန်ပျူတာတင်တဲ့တက်ပြီးတော့လေကျွန်တော်ကနေပြီးတော့က
คอมพิวเตอร์ตัวนี้จะไปเรียนเลยจังหวะนี้ไปเรียนดีคอมพิวเตอร์กูไม่ชอบมาส่วนเลยจังหวะนี้ไปเรียนเอ็ดดี้ของเวลีกูสูบไปเรียนเอ็ดดี้ข้าวหัวบ่ไอ้ด้านนี้สับบ่ได้ใครไปเรียนไอ้ด้านนี้กูสายกูต่อไปเรียนจังหวะคอมพิวเตอร์ไม่ชอบมาส่วนเลยสูบไปเอ็ดดี้ไอ้ด้านนี้สายมาเนี่ยไปเรียนจังหวะไอ้ด้านนี้มาตัวคอมพิวเตอร์กูไปเอ็ดดี้ไปก็คอมพิวเตอร์สาวเดี๋ยวสุดเดี๋ยวกูเรียกคอมพิวเตอร์สาวเดี๋ยวพัดเดี๋ยวอีหลุนอีหลุนเนี่ยกูเรียกดีอันนู้นเป็นยังโลกาเทกูบุญโซนอ่ะบ่เนาะโอเคโอเคแล้วตัวเราเซเว่นอะไรบุกเข้ามาเนี่ยอเมริกาดีว่าซาร่าเนี่ยอันนี้อาทิตย์เนี่ยดีบ่เลยมอดิสลูคอร์เลยบ่เอ้ยโอเคนี่เนี่ยซาร่าเนี่ยสุดแล้วแต่พักก็อภิเษกเนี่ยด้วยแต่ว่าไม่ แล้วเด็กพักก็จะรู้เป็นที่ไหนกูสามีน้องว่าเมียเนี่ยเปลี่ยวชวนไปดูบ่เลยกูดูหน้าดิมั้งกูเหยียบกูตุ้มยารีปริตติดีกว่าอารมณ์รู้เสียตัวสิเลยตบหัวสีดาวตุยาบ้านส่วนไอ้ที่อภัยไม่ใช่เลยจ้าเลยกันเลยแต่ลูกตัวอ้วนเอาเมียลานายเนี่ยบ่เลยไอ้ที่ตุ้มยูกูหากูเทงจังไปดูแต่ลานายเนี่ยส่วนแล้วจะรู้ดีโอเคโอเคไอ้ที่ประกอบดีอามารี ยังเที่ยงจังมือเดียกูเรียกเที่ยงจังมือเดียอ่ะเพื่อไม่ไม่รู้ยังดีกูจะกูจะพิวอะไรไอ้รู้แต่ว่ามือเดียวชี้แกรามอยู่บ้างล่ะไม่รู้อาชีพเฮ้ยเดี๋ยวชี้เดี๋ยวว่าจะจะรู้ดีรู้จังเสียดอ่ะดีรู้ปีนี้ดีรู้ปีนี้กูยังจะนี่จะจะรู้อามาบ่โตอยู่เที่ยงจังล่ะป่านนี้ส่วนเลยดีมาส่วนเลยกูจะรู้ยังมาส่วนเช้าอยู่ที่เช้าลงมาเสียดกูจะเข้าไปเลย แต่ไม่เลี้ยวก้าจันทร์เราบุยาปีนี้จะได้บ่เนาะโอเคมาดีกูดีน้องนายเอาน้องนายเอาหมดแต่ยาวไปจันทร์เอาเด้งอายาวก็บุยาปีนี้จะไปแต่ยาวก็เนี่ยไปดูเสียดียาวเพล่ะโอเคมาเสียดมาดูตรงนี้ได้เจอเด้อตัวจ้าเพล่ะไปได้ไหมจ๊ะดีกูจันทร์เราดีลูฟีนัดเอาที่เชื่อมดากาจันทร์เราเอาจันทร์เราอเมริกาอุตส่าห์มุ่งเลยบาดเลยจันทร์เราอามาดูจะโตอยู่ตรงนี้สมามุกังลูกไปดีลูอัพเทนิโกโอเคละรับบ่เนาะโอเคจันทร์เราอันนี้เราดัชเซียมีดาวจ
ဘယ်လိုဆက်ဆက်ပြီးတော့ပါသွားလဲဆိုတာမျိုးလေးကိုရှင်းပြပေးပါဦး။ဟုတ်ကဲ့ဟိုဒါနဲ့အဲ့ဒီမှာကျွန်တော်ကနေပြီးတော့ဒီခုကွန်ပျူတာလောကထဲဝင်သွားတာကကျွန်တော်အဲ့ဒီကခါနေပြီးတော့ကျွန်တော်ကနေပြီးတော့ဒီခုကျွန်တော်ဒီကွန်ပျူတာစာအုပ်ကနေပြီးတော့စပြီးဖတ်တာပေါ့နော်။ဒီအဲ့ဒီမှာကျွန်တော်ကနေပြီးတော့ကွန်ပျူတာအကောင့်လည်းမဝင်နိုင်သေးဘူး။ဒါဆိုရင်အဲ့ဒီခါနေပြီးတော့ကျွန်တော်အဲ့ဒီမှာစစ်တေမှာကြောင်းတက်နေတော့နေပြီးတော့ဒီခုဟိုက MP4 စပေါ်တဲ့ခိုင်ပေါ့နော်။ MP4 စပေါ်တဲ့ခိုင်ဆိုတော့အဲ့ဒီမှာ MP4 တလုံးကိုတသိန်း600000ကျော်ပေးရတယ်အဲ့ဒီက MP4 ကနေပြီးတော့အဲ့ဒီ MP4 တလုံးကိုကျွန်တော်လည်းငွေတော်စုလာပေါ့နော်အဲ့ဒီမှာ once ဟို one ရဟိုကသမိန်ကိုနေပြီးတော့တနာပေးစပြီးတော့ငွေစုတယ်ငွေစုတဲ့အခါမှာကျွန်တော်ကအဲ့ဒီမှာ3နှစ်လောက်ပြီးတဲ့အခါကျွန်တော် MP4 တလုံးကန်နိုင်တယ်ပြီးတော့အဲ့ဒီက MP4 ဆိုရင်လည်းအဲ့ဒီကဒီကုအဲ့ဒီခက်ကတသိန်းကျော်ဆိုတာလေဒီခက်မှာတော်ကြီးကိုဈေးပြတာပေါ့နော်အဲ့ဒီခက်ကနေပြီးတော့ငွေစုပြီးတော့အဲ့ဒီ MP4 ဝယ်ပြီးတော့အဲ့ဒီမှာကြောင်းတက်တဲ့အဲ့ဒီကျွန်တော်ကန်ကြောင်းကြီးဒေသကနေပြီးတော့အဲ့ဒီမှာကြောင်းတက်တဲ့သူတွေရှိတယ်သူတို့ကလည်း MP4 နဲ့ဓာတ်ပုံလေးတွေရိုက်တာပေါ့နော်ဓာတ်ပုံလေးတွေရိုက်ပြီးတော့နေပြီးတော့ကျွန်တော်ကနေစစ်တေမှာအဲ့ဒီမှာဟိုကအမျိုးသားဓာတ်ပုံဆိုင်မှာဓာတ်ပုံကူတယ်သူတို့စီမံနေပြီးတော့ငွေသုံးလာနဲ့ပြန်ပြီးတော့အဲ့ဒီမှာပေးတာပေါ့သူတို့စီကအကူကားဆိုအဲ့ဒီမှာတရားကျော်နဲ့အခုတည်းသူ့ကိုသုံးအောင်နဲ့အခုတည်းအဲ့ဒါနဲ့ငွေစုတယ်ငွေစုတာတော့ iPhone တစ်ခါနေပြီးတော့ကျွန်တော်တို့ကအဲ့ဒီငွေနည်းနည်းရနိုင်နေပြီးတော့အဟိုပါကင်မရာတလုံးဝင်လာတယ်ကင်မရာတစ်ခါမှနေပြီးတော့အဲ့ဒီမှာကိုယ်ကကွန်ပျူတာဝင်လာတယ်အဲ့လိုနဲ့ပဲကျွန်တော်တို့ကနေပြီးတော့ဒီကုစီးပွားရေးလုပ်ငန်းတစ်ခုစလာတာပေါ့နော်ဟောဟောပြတဲ့ကကျွန်တော်ကနေပြီးတော့ဒီကုအဲ့ဒီစီးပွားရေးလုပ်ငန်းစပြီးတဲ့နဲ့ကျွန်တော်ကဒီအနုပညာလောကချေကိုလည်းကျွန်တော်ကတော့မဝင်သေးဘူးပေါ့ဟုတ်ကဲ့အပါဆိုအဲ့ဒီကကျွန်တော်ကတော့ကိုကဝါနာပါတယ်ဒါပေမဲ့အဲ့ဒီကကျွန်တော်တို့ကနေပြီးတော့အဲ့ဒီခက်ကအနုပညာလောကချစ်ကိုဝင်မာတော်ကြီးခက်ခဲ့တာပေါ့လေဟုတ်ပါဘူးအခက်ခဲ့တယ်ဆိုတော့အဲ့ဒီခါလေးဟိုကပေါ့အင်တာနက်စဖို့တယ်ဆိုရင်လူတန်းဖုံးမသွန်းနိုင်သေးဘူးလေဖုံးမသွန်းနိုင်သေးဘူးဆိုတော့ကျွန်တော်တို့ကလည်းနေပြီးတော့ကိုယ့်စီမှာနေပြီးတော့ဓာတ်ပုံရိုက်ပြီးတော့ကျွန်တော်တို့ကစစ်ပွားရေးကိုတည်ထောင်တာပေါ့ဟိုဒါနဲ့ကအဲ့ဒီမှာဖုံးပေါ်လာတဲ့ခက်ရောက်လာပြီဖုံးပေါ်လာတဲ့ခက်ကိုရောက်တဲ့အခါကျွန်တော်ကနေပြီးတော့အဲ့ဒီမှာဖုံးမကောင်းတာလေတလုံး3-4000တန်းလောက်ပေါ့အဖုံးရောဖုံးတလုံးဝင်အဲ့ဒီက3-4000ဆိုရင်တော်ကြီးကိုစီရသေးတယ်ပဲအေးဟုတ်ပါစီရသေးတာပေါ့နော်အဲ့ဟုတ်ကဲ့ပါအဲ့ဒီကကျွန်တော်ကဖုံးတလုံးကန်ပြီးတော့အဲ့ဒီမှာကျွန်တော်ကဖုံးသုံးတယ်ဖုံးသုံးပြီးတော့အဲ့ဒီမှာဆံမှုဆိုတဲ့အဲ့ဒီတရှင်းဆိုတဲ့ software ပေါ့ဒီဘက်ကတရားဒီဘက်ကတရားတိဆိုတာလေအော်အဲ့ဒီကဟုတ်ကဲ့ပါအဲ့ဒီစတာပေါ့ဟုတ်ကဲ့ဟုတ်အဲ့ဟုတ်တယ်အဲ့ဒီမှာနေပြီးတော့ကျွန်တော်ကလည်းအဲ့ဒီတရှင်းကိုနေပြီးတော့အဲ့ဒီမှာစပြီးတော့အဲ့ဒီဆံမှုဆိုတဲ့ software ကတရှင်းဆိုတယ်တချင်းဆိုပြီးတဲ့နေပြီးတော့အဲ့ဒီတချင်းကို Facebook ပေါ်တင်လိုက်တာပေါ့ Facebook ပေါ်တင်လိုက်တာပြီးတော့ကိုယ့်ရဲ့ဗီဒီယိုဖန်လေးကတော်တော်ကြီးလူကြည့်တဲ့သူတော်တော်ကြီးကိုမြားလာတယ်။အဲမြားလာတဲ့နေပြီးတော့အဲ့ဒီမှာကိုယ်တွေကဖန်ပြီးတော့
စားပြီးတော့ရလာတာပေါ့နော်ဖန်တွေကလည်းဟဲ့အောင်မေ့တဲ့မေ့တဲ့ရှင်းဆိုပါဦးမေ့တဲ့မေ့မေ့တင်ပါဦးမေ့ဗီဒီယိုဖန်လေးတွေကြည့်ရတာငါတို့ဆက်ချက်လာတယ်ပေါ့ပြောလဲကြွယ်ရတယ်ဒီနေ့ရတယ်ဒါနဲ့ဒီမှာကိုတွေကသချင်းကိုနေပြီးတော့အဲ့ဒီဆိုတဲ့တင်းနေကိုတွေကသချင်းတွေကရည်စရာသချင်းတွေဆိုတော့ဘလူတွေကိုပြောချင်စင်တာပေါ့နော်ဒါနဲ့အဲ့ဒီမှာသချင်းတွေဆိုတဲ့နေ့ကနေပြီးတော့ကိုယ့်ကိုလူတွေကပိုးပိုးပြီးသိလာတယ်ပြီးတော့အဲ့ဒီမှာရန်အောင်ကဆိုရင်မီဒီယာကအင်တာဗျူးတွေဆိုတော့ကိုယ့်ကိုပိုးပြီးတော့ဟိုဟိုပေါ့လူတွေသိအောင်လဲသူတို့ကမိမောက်ထုတ်ပြလဲတော့ပုံဖြစ်သွားတာပေါ့ဒါနဲ့နေပြီးတော့ကိုကနေပြီးတော့ကျူးစားခြင်းစိတ်တွေကတော်တော်ကြီးပေါက်လာတော့အဲ့ဒီကနေပြီးကျွန်တော်ပထမသချင်းဆိုတဲ့သချင်းဆိုပြီးတော့ကျွန်တော်တို့ကနေပြီးတော့နောက်ပတ်ဆိုရင်အဲ့ဒီဟိုကပေါ့ဖန်နေဗီဒီယိုလေးတွေဟာသားတွေကျွန်တော်တို့ကကွန်မတီတွေဂျိတ်လာတယ်ဒါမှလူတွေကပိုပြီးသိလာကြတယ်ပြီးတဲ့ခါမှာအဲ့ဒီမှာကိုကနောက်ပတ်နေပြီးတော့ကိုယ့်ဒေသမှာဆစားပေါ်တယ်ဆိုပြီးကျွန်တော်တို့ကဖူဘလောကလှန့်ကိုဝင်းသွားတာပေါ့အဲ့လိုဖြစ်သွားတာအဲ့ဒါဘွဲ့ရပါလိဟုတ်ဘွဲ့ကလည်းဒီဘာဘွဲ့နေရတာဥပဒေဘွဲ့ဟုတ်ပါလားเออဟုတ်ကဲ့ပါကျွန်တော်ကဥပဒေနဲ့ပွေးရတာပါဟုတ်အေးဒါဆိုရင်ဒီဥပဒေပွေးရရတာနေပေါ့ဒီရှင့်နေဟုတ်အစာရှိသဖြင့်လုပ်ငန်းဟုတ်ဟုတ်ဝင်နေသူမဟုတ်ရင်လည်းရှင့်နေ practice ပေါ့ဒီအဲ့ဒီဟာနဲ့လှုပ်ရှားလှုပ်ကန်စားတော့ဖို့အတွက်စဉ်းစားမှုမျိုးရှိခဲ့တာဒါမှမဟုတ်ရင်အများအားဒီဘက်ကိုပဲအားသန့်နေတာမျိုးလားအဲ့လေပထမခါတော့ကျွန်တော်ကနေပြီးတော့ကိုရီးယားဝါနာဥပဒေပေါ့နော်ကိုရီးယားလည်းအဲ့လိုပေါ့အခုဒေသမှာဆိုရင်တခုဆိုပြဿနာတခုဖြစ်တယ်ဆိုရင်ကိုရီးယားဝင်ပြီးရှင်းပြရဝါနာပါတယ်ဟုတ်ပါဘူးဘုရှိရမတော်ဝါနာပါတခုလုံးမယ်ဆိုရင်ကိုရီးယားလည်းပြောရမှလုံးရမှပေါ့နောက်ပါဆိုကျွန်တော်ကအဲ့ဒီမှာကိုရီးယားလည်းဘွေရပြန်တာဆိုတော့အဲ့ဒီကလည်းအကိုဘွေရပြီးတဲ့နယ်လေကိုလက်ထစ်ပါကနေပြီးတော့ကင်မရာလေးတွေနဲ့နေပြီးတော့သူကဓာတ်ပုံရိုက်တဲ့လောကကိုဝင်လာတာပေါ့အဲ့ဒီခါနေပြီးတော့ကိုကနေပြီးတော့လေအဓိကချစ်တဲ့ဘိုင်းကိုမလိုက်တော့ဘူးကိုရဲ့စီးပွားရေးအဓိကအရေးကြီးတယ်ဆိုပြီးတော့ကိုရီးယားဒီလိုပဲကင်မရာလောကကိုယ်ပဲဝင်သွားတာပေါ့ကင်မရာလောကတခါမှဒီဖက်ကိုဒီဖက်ကိုကျွန်တော်ဒီအနုပညာလမ်းကြောင်းတစ်ခုဝင်သွားတာပေါ့နော်ဟုတ်ဒီခုကျွန်တော်မြန်မာနိုင်ငံမှာနေပြီးတော့ဒီခုဥပဒေလောကကိုဝင်မယ်ဆိုရင်လည်းအခက်အခဲတွေအများကြီးရှိတယ်ပေါ့နော်ဝင်ရှင်လို့လေသူကနေရာဆိုတာလေပုတ်ပုတ်ထင်ထင်မှမရတာဒါတွေလည်းရှိတာပေါ့နော်အော်ဒါပဲအဲ့ဒီမှာနောက်ပိုင်းမှာတော့မလောက်တော့ပါဘူးဘွေးရရင်ကိုတက်တဲ့ပညာလေးလည်းပဲကျွန်တော်ဒီဘဝကိုရည်တည်သွားမယ်ဆိုပြီးတော့ဒီဖက်ကိုဝင်လိုက်တာဒီဖက်ကိုဝင်ပြီးတော့ဒီဖက်အနုပညာဆိုင်ကိုဝင်သွားတာပေါ့နော်ဆက်စားမှုလေးရှိတာပေါ့အပြည့်ရင်ကျွန်တော်ဘွေးရတာနဲ့ဖုန်တွေကလည်းစပူတဲ့ခက်ဆိုတော့ကုပြောင်းရတာဘိုးလို့လေးသွားတယ်ကိုကလည်းငကိုတရားလေးချိုးပွေတွေမှာအဲ့ဒီမှာဟိုကပေါ့ဒီအဝေးစင်မှာအဝေးစင်မှာဂျိတ်တက်တာပေါ့ဥပဒေမေဂျာတွေကနေပြီးတော့ပွေရှတယ်ဆိုရင်လည်းကိုရီးယားစင်ပေါ်မှာတချင်ဆိုတာပေါ့ဝါဟနာပါတယ်ဒါပေမဲ့ဖုန်မပေါ်သေးဆိုတော့ဟိုကပေါ့ရှားပြကိုရဲ့ဝါဟနာကိုရှားပြပေါ့အချင်းနေမရှိဘူးပေါ့လေကိုရီးဘွေးရပညာကိုလေးဘွေးရပြီးတဲ့ခါမှာဖုန်တွေပေါ်လာတဲ့ခါမှာကိုရဲ့ဝါဟနာကိုဖုန်ထဲမှာဖွင့်ရှားလိုက်တာပေါ့ဟုတ်တယ်ဒါပေမဲ့အခုဒီအလုပ်မျိုးပေါ့လေအနုပညာလုပ်ငန်းကိုပိုင်လုပ်တဲ့အလုပ်တွေကြတော့ unconventional လို့ပြောရမှာပေါ့လေဒီပုံမှန် channel ဒီလုပ်နေကြဟာမဟုတ်ဘဲနဲ့ထိုးဖောက်ပြီးလုပ်ရတာမျိုးဆိုတော့အဲ့ဒီဟာကတော့ဟိုလေးစားဖို့ကောင်းတယ်လို့ကျွန်တော်ထင်တယ်အဲ့ဒီအတွက်ကောထူခြားပြီးတော့အားဆိုင်ရတာမျိုးရှိလားသို့မဟုတ်ရင်ဘလို့ဟုတ်ကဲ့ဟုတ်တယ်ဒီခုလေကျွန်တော်တို့ဒီခုအနုပညာဆိုင်ကိုဝင်မယ်ဟုတ်ဒီခုကျွန်တော်အနုပညာလမ်းကိုဝင်တာလေအားဆက်မှုရှိတယ်ဟောကိုရီးယားဘာဆိုတော့ကိုရီးကိုအောက်ပင်နေတဲ့သူတွေတက်နေပြီးတော့ကိုရီးယားဘလို့ပုံစံလေးတွေဖန်တီးရမလဲပေါ့ကျွန်တော်တို့ကအနောက်ပြန်ဗီဒီယိုရိုက်မယ်ဆိုရင်သူကနောက်တစ်ပုံလှမ်းဖို့ကိုတင်မယ်ဆိုရင်ကိုရီးယားစဉ်းစားနေရတယ်အော်ကိုရီးယားကိုလုံးလိုက်တဲ့ဗီဒီယိုဖိုင်ကိုချစ်ရှုသူတွေတက်နေပြီးတော့စိတ်သောခါရောက်စေတဲ့အမျိုးလေးကျွန်တော်တို့ကခြောင်ရတယ်အော်လူတွေကဘလို့စိတ်ဝင်စားမလဲဆိုတာကိုကတော်ကြီးကိုစဉ်းစားနေရတာပေါ့အခုဆိုရင်အဲ့လိုပဲဖို့ဘလို့ကလှမ်းကိုဝင်တော့ပြီဆိုတာနဲ့လေအော်ကျွန်တော်ကချစ်ရှုတဲ့ကျေးဇူးတဲ့သူတွေကနေပြီးတော့ဘလို့စိတ်ခံစားမှုတွေရအောင်သူတို့တဲ့ရာသားတစ်ခုလည်းရအောင်ပဲကိုကဘလို့ရရမလဲဆိုတော့နေတဲ့စဉ်းစားနေတာပြီးတော့ဒီမှာကြာလာလေကိုတွေအတွက်နေပြီးတော့ကိုကပေါ့အခက်ခွတွေအများကြီးရှိလာတယ်ဘာလို့ဆိုကိုတင်လိုက်တဲ့ဗီဒီယိုဖန်တွေကနောက်တစ်ခေါက်တင်တာပဲဆိုရင်ထပ်တော့လို့လေမရဘူးလေဟာဒီကောင်ဒီပုံစံတစ်ခုနဲ့ပဲသုံးနေတယ်ဆိုရင်လေကျေးတဲ့သူတွေကဟာတာဖြစ်တော့မှာဒါကြောင့်အဲ့ဒီမှာကိုတွေကလည်းအဲ့ဒီမှာကျေးတဲ့သူတွေလေးဟိုပါပေါ့ဆက်သက်မှုအတွက်နေပြီးတော့နည်းနည်းအတွေ့အကြုံအများကြီးရှိတာပေါ့ဘုရားကြီးဟုတ်အေးနော်ဟုတ်ကဲ့ကောင်းပါတယ်ရှင်ကောင်းပါတယ်ဒါဆိုရင်အခုဒီဖူဘလော့ကဘိုင်းနဲ့ခုနကတော့တတိထားပြီးတလို့ဆိုရင်ဒီတချင်းအဆိုးအာဘိုင်းပေါ့လေအဲ့ဒီဟာဂီတဘိုင်းကိုလည်းဟိုငငယ်တွေကဆိုနေတင်းနေကြရလားအိမ်မှာအလုံးနီးပါးအဲ့လိုဆိုနေတင်းနေကြရလားဘလို့သဘောအဲ့လိုမျိုးတယ်ဟုတ်ကဲ့အော်ကိုယ့်အိမ်မှာဆိုရင်တော့အဲ့လိုတော့ဆိုတော့မဆိုဘူးပေါ့ကျွန်တော်တို့ဒီမှာကျွန်တော်ဒီမတက်ခင်ကတည်းကဒီမှာဟိုအပေါ်ကိုတဲ့စေတဲ့ပေါ့ကျောင်းတယ်မှာဆိုအဲ့ဒီကျောင်းသားဆုံညီပွဲတော်ကြီးရှိတယ်ဒီကြောင့်မှရှာတာပေါ့အဲ့ဒါဆိုရင်လေကိုရီးယားသချင်းဆိုရင်တော်တော်ဝါနာပါလားကျွန်တော်ကပြီးတော့အဲ့ဒီမှာအိမ်ဘော်ရောက်နေကိုရီးယားအိမ်ဘော်တက်ပြီဆိုရင်လေဘေးကသချင်းစံနေကြတယ်ကိုရီးယားကနေငယ်ကလေးတွေကဝါနာပါတာပေါ့နော်အခုဆိုရင်ကိုရဲ့ဝါနာကနည်းနည်းအောင်မြင်မှုလမ်းတစ်ခုတော့ရောက်တော့တာပေါ့နော်ဟုတ်ကဲ့
ဒါဆိုတော့ဟုတ်တယ်အဲ့ဒီညသားဖြစ်ရင်ကိုတို့ကအမှအမြဲတမ်းပေါ့လေလူတစ်ယောက်ကဆိုလာပြီးကလာပြီးဆိုရင်ပြုံးခနဲ့တွေးမိတာကဟာဘယ်တော့ကပေါ့လေဖုတ်ဘလော့ကနေပြီးတော့တချင်းဆိုနေပြန်ပြီပေါ့အမှန်ကတော့ဒါတင်းဆိုတာတစ်သက်လုံးဆိုလာတဲ့သဘောပေါ့ဒါဆိုနော်ဒီဝါသနာဟုတ်တယ်ဟုတ်တယ်အခြေထဲမှာအမြဲတမ်းရှိပြီးတော့ performance ကသွားနေတာဆိုတော့ဟုတ်ကဲ့ကိုကြီးဟုတ်ကဲ့အဲ့ဆိုရင်ဒီအကြောင်းကိုသိချင်ပါလေအခုတချင်းဘယ်နှစ်ပုတ်လောက်ထားပြီးတော့အဲဘယ်ဘယ်အနေထားလေးတွေရောက်နေလဲဆိုအော်ဟုတ်ကဲ့ပါကျွန်တော်တချင်းလောက်တာကပထမအနေနဲ့ကျွန်တော်ဒီခုဟိုကမိတ်ထီလာမှာပေါ့နော်ဒီခုမိတ်ထီလာမှာကျွန်တော်အဲ့ဒီမှာ Miss Universe ပွဲရှိတယ်မိတ်ထီလာ Miss Universe ပွဲကိုကျွန်တော်အဲ့ဒီမှာထိုင်းအလေးပတ်သွားတာပေါ့ထိုင်းကရောက်တဲ့အခါအဲ့ဒီ Miss Universe စီစဉ်တဲ့အကူကနေပြီးတော့ဟဲ့အော်ငါတို့မှာဒီမှာ Miss Universe ရှိတယ်တဲ့မင်းတချင်းတစ်ခုလောက်လာဆိုပါလားတဲ့အဲ့ဒါဆိုကိုရီးယားလေးစုဖို့စေဝါနာပါတာပေါ့အဲ့ဒါဆို Miss Universe ကိုကျွန်တော်ရန်ကနေပြီးတော့ဒေကွန်ရောက်နေနေပြီးတော့ညနေကနေနေပြီးတော့တခါတည်းမိတ်ထီလာကိုကျွန်တော်သွားတယ်မတော်တဲ့အဲ့ဒီမှာမက်ဆီလာမှာနေပြီးတော့ကျွန်တော်ကနေပြီးတော့အဲ့ဒီကျွန်တော်ပထမထွက်တဲ့ခင်ပြုံးမင်းသင်းပေါ့ခင်ပြုံးမင်းသင်းကိုကျွန်တော်ဆုပ်ခွင့်ရတယ်အာကိုတက်တော်ကြီးအားရှိတော်တာပေါ့နော်ဘာဆိုမက်ဆူနေပါပွဲတပွဲဆိုတော့အားလေးကျွန်တော်ဒီတာမန်လူတွေအနေနဲ့လေးဆုပ်ခွင့်ရဖို့ဆိုတာခက်ခဲရှိတယ်လေဟုတ်ပါဘူးအနေနဲ့နေပြီးတော့အာကိုလည်းအဲ့လိုမက်ဆူနေပါကနေပြီးတော့သင်းဆိုတော့ဖိတ်တယ်ဆိုတော့ကိုတက်လေးအားတယ်ညောင်းရှိတာတော်ကြီးကိုကိုတော်ကြီးကိုပြောတော်တာပေါ့နော်ဒါလေးရှိတယ်ပြီးတဲ့အဲ့ဒီခါကျွန်တော်မက်ဆူနေပါသင်းတွေကိုကျွန်တော်လမ်းပေါ်တင်လိုက်တယ်။ဟိုတင်လိုက်တဲ့ခါလူတွေတော်ကြိုက်ကြိုက်ခင်ပြုံးမသရှင်လေးပေါ့နော်။အပြီးတဲ့ခါနေပြီးတော့ကျွန်တော်ကနောက်ပိုင်းဒီခင်ပြုံးမသရှင်ကိုစုပ်ပြီးထားလိုက်တယ်။အပြီးတဲ့ခါကျွန်တော်ကသရှင်ကိုဟာတားလေးတွေပဲလေးတာပေါ့နော်။ဟာတားလေးတွေအဲ့ဒါဒီကောင်ကြီးစရာလေးတဲ့။အဲ့ဒါတော့မသိဘူး။အဲ့ဒီခါကျွန်တော်ဒီခန်းကောင်ကြီးတိုက်တယ်မှာနေပြီးတော့ဆန့်ချင်းကြည့်ရလို့ရှိရင်ဆန့်ချင်းကြည့်ရမှာနေပြီးတော့အဲ့ဒီမှာဟိုကဘောပကတ်ထင်းပွေးရှာတာပေါ့နော်။အဲ့ဒီခါနေပြီးအဲ့ဒီဆရာတော်ကနေပြီးတော့ဝယ်ဆယ်လီရဲ့မင်းငါပွင့်မှာသရှင်တပုတ်လာလာဆုပ်ပေးပါလားတဲ့ချက်ချက်ကျွန်တော်ကအဲဆရာတော်ကပြောတယ်အတားဆိုကိုရီးယားလေးကိုရီးယားသရှင်လေးမဆိုရဘူးကိုတော့ဟာမင်းငါတဲ့မင်းငါငါ့ကိုမင်းဆိုရရင်မရဘူးမင်းသရှင်နဲ့ငါ့ကိုပူဇော်ရမှာတဲ့မင်းကိုယ်စီမတော်ဘူးလေဖြစ်အောင်လာခဲ့ပါတဲ့အတားဆိုရင်ကိုလေးအဲ့ဒီပွင့်ကိုကိုရီးယားလာတော့ပေါ့နော်လာတဲ့ခါနေပြီးအဲ့ဒီမှာကျွန်တော်ဒီခုကျွန်တော်ဒီအခုကျွန်တော်ဒီကုပြေကိုရှင်းကြမယ်ဆိုတော့သရှင်ထွက်တဲ့ကအဲ့ဒီတေးဆီအာဂန်မြူတူနဲ့ကျွန်တော်အဲ့ဒီမှာဆုံတယ်ဟုတ်ကဲ့ပါဆုံတဲ့ကနေပြီးတော့ရေရဟူကကပေါ့သူကနေပြီးကျွန်တော်ကိုအသူရေးထားတဲ့သရှင်တဲ့ပုံကိုကျွန်တော်ဆူပြတယ်အာဂန်မြူတူကကျွန်တော်သူ့သရှင်ကိုကျွန်တော်နောက်ထပ်လိုက်တော့ပြန်ကျွန်တော်စိတ်ထဲမှာတော်တော်ကောင်းသွားတယ်အဘားဆိုဒီကုဒီကုအာဂန်မြူတူကနေပြီးတော့ဒီကုကုပြေကိုရှင်းကြမယ်သရှင်လေးပေါ့နော်အဲ့ဒီကကျွန်တော်တို့ကမြန်မာနဲ့ဒီကျွန်တော်ရခိုင်ကနေပြီးတော့ဒီနောက်နေလျှောက်ကိုရောက်နေတဲ့နေဝေးကိုရောက်နေတဲ့သူတွေကိုနေပြီးတော့ဖိတ်ခေါ်တဲ့သရှင်ကိုရခိုင်တွေစီစီလုံးလုံးနေရမယ်ဆိုတော့သရှင်ကိုသူကအာဂန်မျိုးသူကဆူပြတာပေါ့နော်ဆူပါတဲ့ကတော်ကြီးကြိုက်သွားတယ်တော်ကြီးကြိုက်သွားတဲ့ကကျွန်တော်ကဆရာရဲ့ဒီသရှင်ကျွန်တော်ယူတော့မေးတော့အဘအဲ့ဒီဆရာကလည်းစေတန်နဲ့ကိုပေးတာပေါ့ဟောပေးတဲ့ခါကိုလေကနေအေးဒီသရှင်ကိုကိုမျိုးမင်းလေးစီမှာကျွန်တော်ဆူပြတယ်ဆူပါတဲ့ကကိုမျိုးမင်းလေးကလေးတခါတည်းလှုပ်ပြီးတော့ကျွန်တော်ကိုတီးကြတာပေါ့တီးကြတဲ့ခါကိုလေကတော်ကြီးကြိုက်သွားတယ်အေးအဒီလိုဒီလိုနဲ့ပဲဒီလောကထဲကိုကျွန်တော်ဝင်စောတာပြီးတော့အဲ့ဒီမှာဒီလောကထဲမှာကိုကနေပြီးတော့ဒီအရှင်ခံကကိုယ့်အနေနဲ့လေးလုတ်ပန့်ခွင့်နဲ့အများကြီးရှိလာတဲ့အရှင်ဟုတ်တယ်အရှင်ဆိုတော့အဲ့ဒီမှာနေပြီးတော့ကိုကသရှင်ဝါနာပါတယ်ဆိုတော့ထုတ်ထားရင်ကောင်းမယ်ဆိုပြီးတော့ကျွန်တော်ထုတ်လိုက်တာပဲဒီလိုဒီလိုနဲ့ဒီအဆူတော်ဖက်ကိုပါပူစောတာပေါ့နော်အေးပေါ့ဟာကိုလည်းတတိထားပြီတယ်ဒီအထူးသဖြင့်အဲ့ဒီခုနကဒီကော်ပီကိုချစ်ကြမယ်အဲ့ဒီသချင်းကသူရတာလေးတွေတွေ့ရှိရအဲ့ဒီ performance ဟုတ်ကဲ့အဲ့ဒီကအကအားကြီးထဲမှာရောသူကအဲ့လိုမျိုးလေးပေါ့နော်အဲ့ဒါအဲ့ကြောင့်လေးရှင်းပြပါဦးဒါဆိုဒီသချင်းလေးကိုတော့ကျွန်တော်ပရိသတ်ကိုတင်ဆက်မှာအခုပြောရင်ဆိုရင်လေအော်ဟုတ်ကဲ့ပါအဲ့ဒီကိုအဲ့ဒီသချင်းကိုနေပြီးတော့ကျွန်တော်ဒီကိုမျိုးမင်းလေးကနေပြီးတော့လှုပ်ပေးတာပေါ့နော်လှုပ်ပေးတဲ့အခါမှာကျွန်တော်ကနေပြီးတော့ကြိုက်တော့တယ်ကိုလိုအပ်တာလေးကိုလေကိုမျိုးမင်းလေးစီကိုပြောတယ်ဒါနဲ့သူကအကုန်လုံးကိုနှစ်ယောက်တင်ပေးပြီးတော့လှုပ်တဲ့အခါကိုကြိုက်တဲ့သချင်းတစ်ပုတ်ရောက်လာတာပေါ့နော်ဒါပေမဲ့အဲ့ဒီသချင်းကကျွန်တော်ရှာမပြရသေးဘူးရှာပြရသေးတော့ဆိုတော့ကိုမျိုးမင်းလေးကမိတ်တော်ကောင်းတယ်တဲ့ပြီးတော့အဲ့ဒီကိုမျိုးမင်းစတူဒီယိုသွားတယ်နောက်ဆိုတော့တွေကလေဟဲ့မင်းသချင်းကနားထောင်ဖို့တော်တော်ကောင်းတယ်တဲ့သူတို့တွေကလေကိုခွန်ကနေပေးတာပေါ့မချတဲ့အဲ့ဒီမှာကိုတွေကလေတော်တော်ကြီးအားရှိစွာပေါ့နော်အဲ့ဒါပေါ့နဲ့အားရှိတာပေါ့ဆိုတော့အဲ့ဒီသချင်းကိုကျွန်တော်ကပြန်ပေါ်ဝဲမတင်ရသေးတာပြီးတော့အဲ့ဒီကသချင်းလည်းမရရသေးဘူးဟောမရရသေးဘူးဆိုတော့ငါကလူတွေကလည်းအပစ်နေကြပြီဆိုတော့အဲ့ဒီမှာကိုထုတ်တဲ့သချင်းကိုပေါ်တီကောင်းကောင်းနဲ့ဖြစ်စေချင်တာပေါ့နော်ဘာလို့ဆိုတော့ကိုကလည်းထုတ်တယ်ဆိုရင်ငွေကြီးကိုအဓိကမထားတော့ဘူးလေပေါ်တီကောင်းအောင်ဆိုပြီးတော့ကိုတွေကလည်းအဲ့ဒီမှာကင်မရာမကြောက်လေအခက်အခဲကြာကရှာရတာပေါ့နော်ကိုတွေလည်းထွက်လာတဲ့ကိုဒီကောင်းအောင်ဆိုပြီးတော့ကင်မရာမင်းကိုရှာတဲ့အဲ့ဒီခါမှကျွန်တော်ကိုစင်လင်ကိုရတော့တယ်ကိုစင်လင်ကမှဒီလိုရှိတယ်လားလက်မရဘူးမသွားရမယ်ဆိုတော့သူကလည်းမဟုတ်ပါဘူးသူကဟိုကသူကတက်နေတော့နေပြီးတော့ကုနေတာပေါ့သူလည်းအခက်ခဲသူလည်းပြင်ပန်းတယ်အဲ့ဒီကုပြူကိုချစ်ကြမယ်သချင်းမာနဲ့နေပြီးတော့ကျွန်တော်တို့ကမြူကောင်းကောင်းတွေကိုရအောင်တွေ့နေပြီးတော့အဲ့ဒီမှာမြူကောင်းကောင်းတွေရအောင်တွေ့နေပြီးတော့အဲ့ဒီမြောက်ဦးမှာလည်းစီတယ်အများကြီးကြာခဲ့တာပေါ့နော်ပြီးတော့အဲ့ဒီမှာသူကလည်းပင်ပန်းနဲ့ရိုက်ပေးတယ်အဲ့ဒီမနဲ့အာယုံဆိုရင်ထားပြီးတော့မြူကောင်းကောင်းကိုရအောင်တွေ့နေပြီးတော့
တော့သူကလည်းအကုန်လုံးကိုစီစဉ်ပေးတယ်ပြီးတော့အဲ့ဒီမှာကားတဲ့ခါနေပြီးတော့လေကျွန်တော်တို့ကဒီညမရှိဟိုဟာပေါ့ဒီအဆိုတော်တီတီရှိကနေပြီးတော့သူကလည်းကားဖက်ပါမှနေပြီးတော့ပို့လို့ကောင်းမယ်ဆိုတော့သူမှလည်းကားပို့တဲ့နေပြီးတော့ရင်းသမားတွေရှားရတယ်မြ ahu ကရင်းသမားတွေရှားတဲ့ခါလေးမြ ahu ကအဖွဲ့တွေကမရှိတော့ဘူးတဲ့သူကလည်းပုံနေရာဒီနေရာသွားလိုက်တော့အစ်ဒီမကွေ့တော့ဘူးတဲ့ဒါဆိုအဲ့ဒီမှာကျွန်တော်ကအဲ့ဒီဟိုဟာအကားတိုက်ပြီးတီတီရှိကိုပြောတယ်တီတီရှိကမှသာဆိုရင်ဘယ်ကမထရတော့ဘူးပေါ့နော်ဆိုတော့အဲ့ဒီတီတီရှိကရတယ်ဘာမှဆက်မဘူးနဲ့ငါဖြစ်အောင်လုပ်ပေးမယ်ဆိုတော့အဲ့ဒီမှာမြအုပ်မှာရှိတဲ့အဲ့ဒီဟိုကပေါ့မြတ်တဆန်းကေဆေးဆန်းဟုတ်ကဲ့ကေဆေးဆန်းကတော့ပြီးတော့အဲ့ဒီညီမလေးတီတီရှိကနေပြီးတော့သူ့မှာရှာတာအဲ့ဒီမှာကားဖို့တဲ့နေပြီးတော့သူ့မှာရှာပြီးတော့သူ့ကိုယ်တိုင်ဖိန်ပေးတာဖိန်တဲ့ခါလေးဘာမှမကြလဲဘူးနှစ်ရက်လောက်ပဲရှိသေးနှစ်ရက်သုံးရက်လောက်ပဲတင်ရတာအဲ့တီတီရှိငါလာတော့မယ်ဒီမှာကင်မရာမင်းနဲ့ဒိတ်တွေရှင်းထားပြီပေါ့နော်ငါဒီမှာရဲကွေလာတော့မယ်ဆိုတော့သူကလည်းမရရအောင်စီစဉ်ကိုရှာပေးလို့သူ့ရဲ့တန်ကြောင်းလက်ဒီလိုသတ်ရှင်းကောင်းကောင်းလေးဖြစ်လာတာပေါ့နော်မောင်ကြီးကျွန်တော်ဒီသရှင်းမှာကျူကကောက်လေးထိလို့ရမှာမဟုတ်တော့ဘူးသူကောင်းလို့ပဲအဲ့လိုထိလိုက်ရတာကိုကြီးအစားဆုံးအားလုံးကအကိုက်ညီသွားရတဲ့ဘောပေါ့ဒီကဲဟုတ်ကဲ့ညီမငယ်လေးတွေလည်းဒီအကတဲ့ပါကွင်းရသွားကြတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့သူတို့ကကျူးစွတာပေါ့နော်တော်တော်ကြီးကိုကောင်းတယ်ဟုတ်ဟုတ်ဆိုတော့ဒီနောက်တစ်ခုမေးကြည့်ချင်တာကတော့ဟုတ်ကဲ့ဟုတ်ကဲ့အဆိုတော်အခွေတွေထုတ်တယ်တချင်းတွေဆိုလာကြတယ်ဆိုရင်အခုတော်တော်မှရခိုင်မှာအကိုတို့အစိုးရတွေတချင်းလုပ်တဲ့လူတွေအဲ့လိုမျိုးတချင်းနေထုတ်လာတဲ့လူတွေအများကြီးပေါ်လာတယ်လို့တချို့ကလည်းပြောကြတယ်ပေါ့နော်အဲ့ဒီအတွက်ဟုတ်တယ်ဒီဂီတာဟိုဘောပေါ်ပေါ်ကြီးဖြစ်သွားမလားပေါ့အဲ့လိုမျိုးစိတ်ပူမှုတွေလည်းကြားရတာတွေ့တယ်အဲ့ဟာလည်းပတ်သက်ပြီးတော့ဟိုညညီစမ်းမြင့်ထွန်းရဲ့အဝါဘလို့ရှိပါတယ်လည်းမသိဘူးလို့ပြောကြတယ်ဟုတ်ကဲ့ဖားဆိုဒီခုကဒီခေတ်မှန်ကားဆိုကျွန်တော်တို့ကဒီခုဟိုအစိုးရတွေအများကြီးထွက်ထုတ်ကြတာပေါ့နော်တရှိနေထုတ်ကြတာကအေးရအဲ့ဒါကကျွန်တော်တို့အပြစ်ပြောလို့မရဘူးဘာလို့ဆိုသူတို့ကလည်းကိုယ်မှရှိတဲ့သူကကိုယ့်ရဲ့ဝါဒနာကိုသူကထုတ်ဖို့ပြသတာပေါ့နော်ပြသတာလည်းနေပြသတော့အဲ့ဒီမှာကျွန်တော်တို့ကအားပေးတယ်ဘာလို့ဆိုကျွန်တော်တို့ကအမှုပညာလုပ်ငန်းနဲ့နေပြီးတော့ကျွန်တော်တို့ကနေပြီးတော့လေဒီကဘာကြီးကိုတိဆောက်လို့ရတာပေါ့နော်ဘာလို့ဆိုဒီခုအမှုပညာကလည်းနေပြီးတော့နိုင်ငံရေးနိုင်ငံဒေသဖွံ့ဖြိုးရေးကိုလည်းသူတို့ကဝင်ပြီးထောက်ပြလို့ရတယ်ကျွန်တော်တို့ကနေပြီးတော့လူငွေတွေကျူးစွတာကျူးစွကြကျွန်တော်တိုက်တယ်ဘာဆိုအခုကျူးစားတဲ့ခါနေပြီးတော့ကော်ဒီကောင်းကောင်းလေးပေါ့နော်ဘာဆိုကိုကျူးစားတဲ့ဗီဒီယိုဖန်လေးကိုနေပြီးတော့ပြည်သူတွေအသေးမှပြအောင်နေပြီးတော့ရေကူလေးကောင်းမောင်မောင်လေးလုပ်ပြဟိုကဘာလုပ်စေချင်တာပေါ့နော်ဘာဆိုဒီခုထက်လာတဲ့လူငွေတွေဆိုရင်တချို့ဆိုရင်လည်းငွေကြေးမတတ်နိုင်တာရှိတယ်ဒီပေါ့မတတ်နိုင်ဘဲနဲ့နေပြီးတော့သူကဒီခုဟိုကပေါ့မြအုပ်ပုံလေးတွေနဲ့ပေါ့ဒီရေကူပုံရေကူမသွန်နိုင်လဲနေပြီးတော့မြအုပ်ပုံလေးတွေနဲ့တင်ကြတာရှိတာပေါ့နော်ကိုလေးအောက်ပေးတယ်ဘာဆိုကိုရီကိုရခန့်တေသာရဲ့နေပြီးတော့မြူးစစ်တွေပေါ့နော်ကိုရီကထပ်ပေါ်လာလဲဘိုးလို့ကောင်းလဲပေါ့နောက်တချို့ကပြောကြတယ်ဟောဒီလိုဆိုရင်ကိုရခန့်ဂီတာကနေပြီးပို့ပို့ထွင်ထွင်ဖြစ်လာမှာမဖြစ်တော့မှာဆိုတာပြောကြတဲ့သူတွေရှိတယ်ဒါပေမဲ့အဲ့ဒါကတော့ရအဲ့ဒါကတော့ပြောကြတာပဲဘာပဲလုပ်လို့ဒီကဂီတာလောကတစ်ခုပဲမဟုတ်ဘူးနောက်နိုင်ငံလောကမှာလည်းအဲ့လိုပဲဘာပဲပေါ်လာတက်ခိုက်မှုရှိတာကတော့မရှိကြတာပေါ့နော်အဓိကကိုရရေမှတ်ချက်ပေါ့ကိုကဘာလို့ရှင်လဲဘာဆိုအမြဲတမ်းပြီးကိုလုံးတဲ့ကိုလောက်လိုက်တဲ့လောရတစ်ခုကမြတ်စွာဘုရားသူတွေကိုမထိခိုက်ရင်ပြည်အတိကကိုယ့်ရဲ့ဇာယိတာကိုယ့်ရဲ့ဟိုဟာပေါ့ဝါသနာကိုရှားပြတာပဲလေအဲ့ဒါကကိုယ့်အမှောက်မဟုတ်ဘူးကျွန်တော်ကအောက်ပေးတယ်လူငယ်တွေကြိုးစားကြဟုတ်ပါကကြီးအာဟုတ်တယ်ဟုတ်တယ်ကိုလည်းလိုပဲအာမြင်မိပါတယ်ဘာလို့လဲဆိုတော့များလောက်ကြများဟောရှားပြနိုင်ကြရင်အဲ့ဒီထဲကမှကောင်းတဲ့လူတွေအဲပရိသတ်လက်ခံတဲ့လူတွေလက်ခံသူတွေဟုတ်လူလူနေရင်ဒီကပို့ပြီးတော့ပေါ်ထွက်လာမယ်လို့ပေါ်ထွက်လာမယ်ဟုတ်ကဲ့ပါကြီးတန်တက်ခွင့်ရှိတာပေါ့နော်။ဒီအဲ့လိုမျိုးယူဆ။ဟုတ်ကဲ့။ဟုတ်။ဟုတ်ကဲ့။ဒါဆိုရင်ညီနေနဲ့နောက်ထပ်ဘာပြောချင်သေးပါလဲ။ဟုတ်ကဲ့။ပရိသတ်တွေကိုပြီးတော့နောက်ထပ်လူငယ်တွေကိုဘာလို့ဆိုအကိုအနေနဲ့ကိုစမ်းမြင့်ထုံးကိုကြည်ရတာဒီ inspiration ပေါ့လေ။ဟာ။ဘဝတစ်ခုပြီးဆောက်လာပုံနဲ့ဒီအမှုပညာလောကထဲကိုရောက်လာပုံနဲ့အားလုံးကြည်ကျင်အဖြစ်အတွေ့ယူစရာတွေအများကြီးပါနေတယ်လို့သတိထားမိတယ်။အဲ့ဒီအတွက်ကြောင့်ပေါ့။ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့။ဒါဆိုဒီခုကျွန်တော်ဒီခုပိသက်တွေကိုပေါ့နော်ပိသက်တွေရောကျွန်တော်အကုန်လုံးဒီမြန်မာနိုင်ငံလူတွေကိုကျွန်တော်ပြောချင်တာကနေပြီးတော့ကျွန်တော်လူငွေတွေလည်းပါလာဖို့အကုန်လုံးပေါ့နော်ကျွန်တော်လူငွေတွေကအခုအချိန်ကနေပြီးတော့ကျွန်တော်လူငွေတွေတက်ဟိုပါပေါ့အခွင့်အရေးတွေအများကြီးရနေတဲ့အချိန်လေးပေါ့နော်ကိုဝါနာပါတဲ့ဟာကိုဟိုပါပေါ့ရှားပြခွင့်ရတယ်အဒီခုကျွန်တော်တို့ဆိုရင်လည်းဘာမှမဟုတ်တဲ့လူတယောက်ကနေပြီးတော့ကိုယ့်ဝါနာအရာကျိုးစားတယ်အကျိုးစားရင်အဲ့ဒီမှာကျိုးစားတဲ့နေရာတစ်ခုကိုတော့ तू ကရတော့တာပေါ့နော်အခုကျွန်တော်ဒီမှာကြည့်နေတဲ့လူတွေဆိုရင်လေကိုဝါနာပါရင်ဝါနာပါတာချပြကြအဓိကကျူးစားတဲ့သူတွေအတွက်နေပြီးတော့နေရာဆိုတာရှိစားဟိုပါပေါ့ရှိနေပြီးတော့ပေါ့အများသောအားဖြင့်ကျူးစားတယ်ဆိုတော့သူကအရှင်တူတူနဲ့နေပြီးတော့နေရာကောင်းကိုတော့
ရမယ်ဆိုတာကတော့နည်းနည်းခက်ခဲတာပေါ့နော်။ဒါဆိုတော့ပြုစားတဲ့သူတွေအတွက်နေပြီးတော့အခွင့်အလမ်းဆိုတာကတော့အမြဲတမ်းရှိပြီးသားပါ။ဒါကြောင့်နေပြီးတော့ဘာအော်ကိုဖြစ်ချင်တဲ့တစ်ခုကိုနေပြီးတော့ရှာပြကြပါအခုဆိုရင်ကျွန်တော်တို့ကတက်တော့မှာဆိုရင်လည်းကျွန်တော်တို့ကလူငယ်တွေကျူးစားကြကိုမြင်ရတယ်ကိုရခိုင်ဆိုရင်လည်းရခိုင်အလူတွေလည်းတက်တော့မှာနေပြီးတော်ရီကိုတော်တဲ့သူတွေလည်းအများကြီးရှိတယ်အခုတွေဝမ်းသာတယ်ကိုတွေအပေးတယ်တက်တော့မှာလည်းမဟုတ်ဘူးအဲနောက်ဖက်မှာဆိုရင်ဒီမှာ Facebook လောကမှာဆိုရင်ရှာပြနေကြကိုမြင်တယ်အခုတွေအပေးတယ်မြောက်သားပြေကိုရဲ့ဝါနာကိုနေပြီးတော့ဘာမှဟိုပါဖွင့်ပေးပြီးတော့မထောက်ပါနဲ့ပေါ့နော်ကို့ဝါနာကိုနေပြီးတော့ရှာပြကြကိုတွေအပေးတယ်ဒါကြောင့်နေပြီးတော့ရှာပြတဲ့ခါနေပြီးတော့သူကတွတ်တွတ်နဲ့ပန်းနံကိုရောက်သွားတဲ့သူရှိသလိုအခက်အခဲအများကြီးတွေကြာအရှင်တားကြီးနဲ့ရောက်သွားတဲ့သူတွေလေရှိတာပေါ့နော်ဒါကြောင့်နေပြီးတော့ကျွန်တော်တို့လူမျိုးတွေအနေနဲ့နေပြီးတော့ကြိုးစားကြပါအမငယ်ပါနဲ့လို့ကျွန်တော်ပြောချင်တယ်ပြောချင်းဟုတ်ကဲ့ပါဒါဆိုရင်ဒီအခုပေါ့လေဒီအနေအထားတစ်ခုကိုရောက်ဖို့အတွက်စားပြီးတော့ကြိုးစားခဲ့တာနဲ့ဆိုရင်အခုဘယ်နှစ်နှစ်လောက်အချိန်ယူခဲ့ရပါလဲကျွန်တော်ကဆိုရင်ကြိုးစားတာ2011ကကျွန်တော်ဘွေရ2011ကဘွေရတာပေါ့နော်2013ကစတာကျွန်တော်ရောက်ကတည်းကနေပြီးတော့ကျွန်တော်ဒီမှာဓာတ်ပုံလေးရိုက်တယ်ဖုန်းနဲ့အဲ့ဒီမှာဟိုဟာဒေတာလေးတွေပြောတာပေါ့နော်ကိုရက်2011နှစ်လောက်ကဆိုရင်ဘိုးဆိုရင်ကိုနှစ်လောက်ရှိပါပြီပေါ့နော်ကိုနှစ်ရှစ်နှစ်ကိုနှစ်လောက်တော့ရှိပါပြီဒါတော့ဒီနေရာကိုကျွန်တော်လေးရောက်လာတာပေါ့နော်ဒါနောက်လူတွေလည်းအမငေပါနဲ့ကျွန်တော်ဒါရှစ်နှစ်ကိုနှစ်ဒီကျိုးဆက်လာတာအခုတက်တဲ့လူတွေတက်ဆိုရင်ပို့ပြီးကောင်းသွားတယ်အခုဆိုရင်အကုန်လုံးကကျွန်တော်မြန်မာနဲ့တိုင်းငံလုံးကနေပြီးတော့လှမ်းတွေကသုံးဖို့တက်တော့ပြီဒါဆိုအဲ့ဒီမှာဒီခေတ်မှာကနေပြီးတော့ကျိုးစားဖို့အောင်မြင်မှုကပို့ပြီးတော့လွေးစော်တာပေါ့နော်ကျွန်တော်ခိုခေတ်ကဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီလို celebrity တရားလူတီထင်ရှားတဲ့လူတရားဖြစ်ဖို့အတွက်နေပြီးတော့အရှင်တွေတော်တော်ကြီးကိုယူရတယ်ပြီးတော့အဲ့ဒီမှာဒါတိုင်းနဲ့ယင်းနှီးမှတာကိုရီးယားမင်းသားမင်းသမီးဖြစ်လို့ရတာပေါ့နော်အခုခေတ်မှာအဲ့လိုမဟုတ်တော့ဘူးဒီလိုပေါ့အခုက social media ခေတ်ဆိုတော့အကုန်လုံးကကျိုးစားရင်နေရာ account တစ်ခုကိုရမှာပါကျွန်တော်အနေနဲ့ကတော့အကုန်လုံးဒီ၈နှစ်၉နှစ်လောက်တော့ကျိုးစားလာရတာပေါ့နော်ကိုရီးယားဟုတ်ဟုတ်အဆိုရင်အခုအများမှာတချို့ကတော့ဒီနိုင်ငံရေးအခြေအနေရပါလေအလုံးမြန်မာပြည်ရဲ့အခြေအနေရအလူငယ်တွေအတွက်အခွင့်အလမ်းတွေအများကြီးပိတ်နေတယ်လို့ခံစားရတာဒီရှိတယ်ပေါ့နော်အဲ့ဒါ ਈ နဲ့ပတ်သက်ပြီးဘယ်လိုများအကြံပေးကြပါလဲလူငယ်တွေအဲလူငယ်တွေနဲ့ဆိုတာကတော့ကျွန်တော်တို့ကနိုင်ငံတိဆောက်ဖို့ဆိုတာကတော့ကျွန်တော်တို့ကနေပြီးတော့လူငယ်တွေအခက်ခံတာကတော်တော်ကြီးအရေးကြီးတာပေါ့နော်နောက်ဆုံးအပြည့်လူငယ်တွေရဲ့လုံပန်ခွင့်ဆိုတာတော်တော်ကြီးအရေးကြီးတယ်အတိနိုင်ငံတကာတုတ်တက်ရှင်စိတ်ကပဲတုတ်တက်ရှင်တာလူငယ်တွေအတွက်လုံပန်ခွင့်အခွင့်အလမ်းမရှိဘူးဆိုရင်ကျွန်တော်တို့ကဘာမှတုတ်တက်ရှင်တဲ့စိတ်မတုတ်တက်ဖို့အတွက်အခွင့်အလမ်းမရှိဘူးပေါ့နော်နောက်ဆုံးအပြည့်ကတော့အဓိကတုတ်တက်ရှင်တယ်ဆိုရင်ကျွန်တော်တို့ကပြည်သူတွေကစီလုံးမှုလို့လဲစီလုံးမှုရှိတဲ့သူတွေကနေပြီးတော့တူတက်မှုအတွက်ပို့ပြီးတော့ခိုင်မာတာပေါ့နော်ကျွန်တော်စင်ကာပူဆိုရင်လည်းဘာမှမဟုတ်တဲ့နိုင်ငံတစ်သေးလေးပဲဒါပေမဲ့တို့နိုင်ငံကစီလုံးမှုရှိတော့ကျွန်တော်တို့ကတို့ကအရှင်တော်အထက်မှာတူတက်တော်တယ်ကျွန်တော်နိုင်ငံကလူတွေလည်းကျွန်တော်တို့ကစီလုံးမှုကိုတင်းတင်းကြပ်ကြပ်နဲ့စီလုံးမှုရှိပဲဆိုရင်တူတက်မှုအတွက်အခွင့်အလမ်းကတော့ပို့ပြီးတော့လွေတာပေါ့နော်ဟုတ်ကဲ့ဟောကြည့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟောကြည့်ကျွန်တော်တို့နဲ့အာရခမီဒီယာနဲ့အင်တာဗျူးတွားတာတော့စမ်းမြင့်ထွန်းဖြစ်ပါတယ်ခင်ဗျာကိုစမ်းမြင့်ထွန်းကသူ့နာမည်မှာစမ်းလို့ပါတယ်လို့ပဲစစ်စရာကောင်းတဲ့တန်ပွင့်တဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်သူဟာဆိုလို့ရှိရင် food blogger အစားအသောက်တွေကိုတင်ပြရခိုင်ကနေပြီးတော့ဂျိုးရအစားအသောက်တွေအားလုံးကိုပြည်သူအားလုံးကိုချပြနေသူဖြစ်ပါတယ်ထို့အပြင်အခုကသူ့ရဲ့ငကိုတောက်လျှောက်ပါလာတဲ့ဝါသနာနဲ့ talent ပေါ့လေအဲ့ဒါအားလုံးကိုပေါင်းပြီးတော့အခုတခြင်းလောကထဲကိုလည်းဝင်ရောက်ပြီးတော့ကျွန်တော်တို့ဒီခိုင်ရင်ကျမှုနဲ့တွဲဆက်ပြီးတော့မြန်မာပြည်လုံးဝချပြနေတာတွေ့ရပါတယ်။ဟုတ်ကဲ့ကျွန်တော်တို့အခုလိုအာရခမီဒီယာကနေပြီးတော့အင်တာဗျူးခွင့်ရတဲ့အတွက်လည်းကျွန်တော်တို့ကိုစမ်းမြင့်ထွန်းကိုအထူးကျေးဇူးတင်ရှိပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ပါအခုလိုကျွန်တော်တကွတကအင်တာဗျူးခွင့်ရတဲ့အာရခမီဒီယာကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်နော်။ဟုတ်ကဲ့။ဒါဆိုရင်အားလုံးတာလီစွာပါကျွန်တော်တို့နောက်ကိုလည်းကိုစမ်းမြင့်ထွန်းတို့လိုထူးကျော်တဲ့စိတ်ဝင်စားဖို့ကောင်းတဲ့အမှုပညာရှင်တွေတခြားပညာရှင်တွေကိုလည်းအခုလိုအင်တာဗျူးပြီးတင်ဆက်သွားပါမယ်လို့ပြောကြရင်းနဲ့ဒီနေ့အစီအစဉ်ကိုရုပ်သိမ်းခွင့်ပြုပါလို့အားလုံးတာလီစွာပါShake up we are kanta roma kupi go shake de myo myo kanta gaung yetana we
shang bai wei bai si te ra kha go ma mi thong ba ko pri kha to ta po go khu sa pa na lo thong ri ga me mong go khwe phaw pa na alang yau ang khu sa ge pa Ya jong ru tan pi khu tan tan ba a ma phra za de ni ka pa na tho mi phyu wi gi shwe ra na ya mi haung na pa na phra tong so ki ka na kai ko pya ta mai pwe lan ki lai ka a lo nong na nau pya ma na tha ma kai ang a lo ra ta ti ka ge pa Hey, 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 hey